ချို့လူတွေတချို့အဖွဲ့အစည်းတွေပေါ့လေသူတို့ဘာလို့များတခြားသူတွေထဲပို့ပြီးတော့လွှမ်းမိုးနိုင်စွမ်းရှိပြီးလူတွေကိုစိတ်အားထက်သန်တော့လွတ်ပေးနိုင်ရတာလဲဆိုတာမျိုးတွေးမိဖူးကြလားအဖေကလေထင်ထားတဲ့အများကြီးပို့ရရှင်းပြီးတကယ်ကိုအစွမ်းထက်ပါတယ်အဲ့ဒါကဘာလဲဆိုတော့ဘာကြောင့်လဲဆိုတဲ့မိကုန်းလေးနဲ့ရာအားလုံးကိုစတင်လိုက်တာပါပဲ ဟမ်ဘီလောကမှာအောင်မြင်တဲ့ခေါင်းဆောင်တွေနဲ့မအောင်မြင်တဲ့ခေါင်းဆောင်တွေကြားကခြားနာချက်ကတကယ်တော့ဘာဖြစ်လဲ Apple လို့ကုမ္ပဏီကြီးတွေကတော့ဘာကြောင့်ဒီလောက်တောင်သစ္စာရှိတဲ့ပြည်သက်တွေအခိုင်အမာရနေရတာလဲအဓိကလွတ်ဝက်ချက်ကလေသူတို့ရဲ့ထုတ်ကုန်တွေမှာကြီးပဲမဟုတ်ပါဘူးသူတို့လူတွေနဲ့ပြောဆိုဆက်ဆံတဲ့ပုံစံမှာရှိနေတာပါ အဖွဲ့အစည်းအများစုကုမ္ပဏီအများစုလုံးမိနေတဲ့အမားတစ်ခုရှိပါတယ်အဲ့ဒါကတော့အပြင်ကနေအတွင်းကိုစဉ်းစားပြီးပြောဆိုဆက်ဆံတာပါပဲဆိုလိုတာကသူတို့ဘာလုပ်တယ်ဆိုတာကိုပဲအရင်ဆုံးပြောကြတယ်ကဲဒီနီလိုက်ရဲ့အားနည်းချက်ကဘာလဲဆိုတာကြည့်လိုက်ရအောင်ကဲကုမ္ပဏီများစုကြွညာတဲ့ပုံစံကိုတစ်ချက်လုံးစဉ်းစားကြည့်ရအောင်သူတို့ကဘယ်လိုပြောမလဲကျွန်တော်တို့ကကွန်ပျူတာကောင်းတွေထုတ်လုပ်ပါတယ်ဒီဇိုင်းကလည်းလှတယ်သုံးရလည်းလွယ်တယ်တလုံးလောက်ဝယ်ကြည့်မလားဗျာဆိုတာမျိုးပေါ့ဟုတ်တယ်ဒါကယုတ်တီတော့ရှိပါတယ်ဒါပေမဲ့စိတ်လှုပ်ရှားစရာတော့တစ်ဆက်မှမကောင်းဘူးဗျာဘာဖြစ်လို့လဲဆိုတော့သူတို့ဘာလုပ်တယ်ဆိုတော့ what ကိုပဲအဓိကထားပြီးပြောနေလို့ပါပဲဆိုတော့ဈေးလျော့တာတို့အထူးအစီအစဉ်လေးလုပ်ပေးတာတို့ဒါမှမဟုတ်ကြောက်စစ်ကိုအတောင်းပြုပြီးပြောတာမျိုးတွေကလူတွေကိုတခါတလေတော့ဝေဖြစ်သွားအောင်လုပ်နိုင်ပါတယ်ဒါပေမဲ့အဲ့ဒါကသစ္စာစောင့်တည်မှုကိုဘယ်တော့မှမတည်ဆောက်နိုင်ပါဘူးရှင်းရှင်းလေးပဲလူတွေကဈေးနှုန်းကြောင့်လာတာဆိုရင်ပိုဈေးသက်သာတာတွေ့တာနဲ့တခြားတစ်နေရာကိုထွက်သွားမှာပါပဲဒီမှာဆိုရင်ကွာခြားချက်ကိုရှင်းရှင်းလင်းလင်းတွေ့နိုင်ပါပြီတစ်ဖက်မှာကပိတ်စံပေးပြီးအယောင်းဝယ်လုပ်တာမျိုးဟုတ်တယ်ဒါကခဏတာအတွက်တော့အလုပ်ဖြစ်တယ်နောက်တစ်ဖက်မှာကတော့စစ်အားထက်သန်မှုနဲ့တိဆောက်ထားတဲ့ခိုင်မာတဲ့ဆက်ဆံရေးရှိတယ်ဒါကအဖွဲ့အစည်းတစ်ခုယုံကြည်ချက်တစ်ခုတဲ့အစစ်ပိုင်းဖြစ်ချင်တဲ့လူတွေကိုဖန်တီးပေးတာပါဒီစကားကပြဿနာရဲ့အရင်းမြစ်ကိုတော်တော်လေးထိထိမိမိဖော်ပြနေပါတယ်ရေလိုဖြစ်ရှင်းနေနောက်ကိုပဲလိုက်နေတာကဘယ်တော့မှအဆုံးမတတ်နိုင်တဲ့တန်တရားရဲ့မှာပိတ်မိနေတယ်လို့ပါတယ်ပြောရရင်တော့အရင်းမြစ်ကိုမဖြစ်ရှင်းမဲနဲ့ယောဂလက္ခဏာတွေကိုပဲလိုက်ကူနေရတယ်လို့ပေါ့ကောင်းပြီဒါဆိုရင်ပိုကောင်းတဲ့နီးလန်တစ်ခုတော့ရှိရမှာပေါ့ဟုတ်ကဲ့ရှိပါတယ်အဲ့ဒါကတော့အတွေးခေါ်ကိုပြောင်းပြန်လှန်လိုက်တာပါပဲဘာလဲနဲ့စာမဲ့အစားတကယ်အောင်မြင်တဲ့ခေါင်းဆောင်တွေကဘာကြောင့်လဲဆိုတာနဲ့စတင်ကြတယ်ဒီ user ကို the golden circle ရွှေစက်ဝိုင်း theory လို့ခေါ်ပါတယ်ဒီပုံကတော့အရာလုံးရဲ့အထီးကတော့ချက်ပါပဲရိုးရှင်းတဲ့စဝိုင်းတုံးခုဘာကြောင့်လဲဘလို့လဲပြီးတော့ပါလေခေါင်းဆောင်ကောင်းတွေကအတွင်းဆုံးကနေအပြင်ဘက်ကိုဆက်သွယ်ပြောဆိုကြတယ်ဒီလောက်ရိုးရှင်းတဲ့ဖြောင်းလဲလေးတစ်ခုကအရာလုံးကိုပြောင်းလဲစောစေနိုင်ပါတယ်ကဲအပြင်ဘက်ဆုံးကဆက်ဖိုင်းကတော့ပါလေဒါမှမဟုတ် wet ပေါ့ဒါကတော့လွယ်ပါတယ်ကုမ္ပဏီတိုင်းကသူတို့ဘာပစ္စည်းရောင်းတယ်ဘာဝန်ဆောင်မှုပေးတယ်ဆိုတာကိုသိကြတာပဲလေအလဲမှာတော့ဘလို့လဲဒါမှမဟုတ်ဟောက်ရှိပါတယ်ဒါကသူတို့ကိုတခြားသူတွေနဲ့ဘလို့များကွဲပြားစေတယ်လဲဆိုတာပါပဲဥပမာသူတို့ရဲ့ထူးခြားတဲ့နည်းပညာတို့လုပ်ငန်းစဉ်လိုမျိုးပေါ့ဒါပေမဲ့အရေးကြီးဆုံးကတော့အလဲဘဟုတ်ကဘာကြောင့်လဲဒါမှမဟုတ်ဝိုင်းပါပဲဒါကပိုက်ဆံရှာဖို့ဆိုတာထက်အများကြီးပိုနေပါပဲဒါဟာရည်ရွယ်ချက်ယုံကြည်ချက်ဒီအလုပ်ကိုမနဲ့မိုးလင်းတာနဲ့ဘာကြောင့်မြတ်ထားလုံးနေရတယ်လဲဆိုတဲ့အကြောင်းရင်းမှန်ပါပဲတကယ်တော့လူနည်းစုနဲ့ဖွဲ့စည်းနေလေးပဲသူတို့ရဲ့ဝိုင်းကိုရှင်းရှင်းလင်းလင်းပြောနိုင်ကြပါလေလူများစုကအပြင်ကနေတွင်းကိုပြောကြတယ်ဆိုလိုတာကဘာလဲကနေဘာကြောင့်လဲဘက်ကိုပေါ့ဟုတ်တယ်အဲ့ဒီနေ့ကအချက်လက်ဒီအများကြီးပြီးနိုင်ပေမဲ့စိတ်အားထက်တောင်းအောင်တော့မလုပ်နိုင်ဘူးတကယ်တမ်းလွှမ်းမိုးနိုင်တဲ့ခေါင်းဆောင်တွေကတော့တွင်းကနေပြင်ကိုပြောကြတယ်သူတို့ကဘာကြောင့်လဲဆိုတဲ့ယုံကြည်ချက်ကနေစတင်ပြီးလူတွေရဲ့နှလုံးသားကိုရင်ဆုံးစကားပြောပါတယ်ဒီအယူအဆကစိတ်ကူးရင်တက်ပဲလားမဟုတ်ပါဘူးသူ့ရဲ့နောက်ခွေမှာခိုင်ခိုင်မာမာဇီဝပိတာဆိုင်ရာအထောက်ထားတွေရှိနေပါတယ်ကျွန်တော်တို့ရဲ့ဦးနောက်တိဆောက်ပုံနဲ့ direct ကိုသက်ဆိုင်နေတာပါဒီပုံကိုတစ်ချက်ကြည့်လိုက်ရအောင်ဗျာတော်တော်နှဆန်စားနေပါတယ်ဒီရွှေဆက်ဝိုင်းကလေကျွန်တော်တို့ရဲ့လူဦးနောက်တိဆောက်ပုံအလွှာတွေနဲ့တစ်ထက်သေးကြနေတာကိုတွေ့ရမှာပါအပြင်ဘက်ဆုံးကဝက်လဲဆိုတဲ့ဝက်ကကျွန်တော်တို့ရဲ့ neocortex နဲ့တွားတူနေတယ် neocortex ဆိုတာကကြိုးကြောင်းဆင်ခြင်တာတို့ဘာသာစကားကိုထိန်းချုပ်တာတို့လူတဲ့ဦးနောက်ပိုင်းပေါ့အထက်ကဘလူလဲဟောင်းနဲ့ဘာကြောင့်လဲဝိုင်းကတော့ limbic brain နဲ့တွားတူနေပြန်ရောအဲ့ဒီ limbic brain ကမှခန်းစားချက်တွေယုံကြည်မှုတွေဆုံးဖြတ်ချက်ချတာတွေအဲ့ဒါဒီအားလုံးကိုထိန်းချုပ်တဲ့အဓိကအပိုင်းပဲဒီနေရာမှာတော်တော်လေးအံ့ဩစရာကောင်းတဲ့အချက်တစ်ခုရှိပါတယ်အဲ့ဒါကတော့ကျွန်တော်တို့ရဲ့ဆုံးဖြတ်ချက်တွေကိုအဓိကချမှတ်နေတဲ့ limbic brain မှာဘာသာစကားကိုနားလည်နိုင်စွမ်းမရှိဘူးဆိုတာပါပဲအဲ့ဒါကြောင့်မို့လို့တခုခုဆိုရင်စိတ်ထဲမှာမှန်တယ်လို့ခံစားရတယ်ဆိုပြီးပြောကြတာပေါ့ဒါဟာ
ဘာကြောင့်လဲဆိုတာကိုတိုက်ရိုက်စကားပြောလိုက်တဲ့အခါဖြစ်ပေါ်လာတဲ့ခံစားချက်မျိုးပါပဲ အဲ့ဒါကြောင့်ပဲ Simon Sinek ရဲ့အကြော်ကြားဆုံးစကားတစ်ခုဖြစ်တဲ့လူတွေကတင်ပါလို့တလဲဆိုတာကိုဝယ်တာမဟုတ်ဘူးတင်ပါကြောင့်လို့တလဲဆိုတာကိုဝယ်တာလို့ပြောရခြင်းဖြစ်ပါတယ်ကျွန်တော်တို့ကယုတ်တိကျကျဆုံးဖြတ်တယ်လို့ထင်ရပေမဲ့တကယ်တမ်းမှာတော့ခံစားချက်နဲ့ဆုံးဖြတ်ကြတာပါ ကောင်းပြီဒီ theory ကစာထဲမှာပဲကောင်းတာလားလက်တွေ့မှာရောအလုပ်ဖြစ်ရလားတကယ်ကိုအစွမ်းထက်တဲ့ဥပမာတွေအများကြီးရှိပါတယ်ဘာကြောင့်လဲဆိုတာနဲ့စတင်ခြင်းကအရာလုံးကိုဘယ်လိုများပြောင်းလဲသွားစေတယ်လဲဆိုတာကြည့်လိုက်ကြရအောင် အိပ်ပင်ရဲ့ဥပမာကတော့အရှုံးဆုံးပါပဲတခြားကုမ္ပဏီတွေကကျွန်တော်တို့ကွန်ပျူတာကောင်းနေလို့တယ်လို့ပြောနေတဲ့ချိန်မှာ Apple ကကျွန်တော်တို့လုံးသမျှအရာတိုင်းမှာရှိပြီးသားအခြေအနေကိုစိန်ခေါ်ဖို့ယုံကြည်တယ်ဆိုပြီးစကားဆပါတယ်သူတို့ကယုံကြည်ချက်ကိုအရင်ဆုံးရောင်းတာပါကွန်ပျူတာကိုနောက်မှရောင်းတာအဲ့ဒါကြောင့်ပဲသူတို့စီမှာဝယ်သူနေဆိုတဲ့ထပ်ပို့တဲ့သစ္စာရှိရဲ့ပရိသတ်တီအခိုင်အမာရှိနေတာပါ လျင်ပြန်နှန်းခွဲ့ရွက်ပြိုင်ပွဲကိုပဲစဉ်းစားကြည့်ပါဦး Samuel Langley မှာငွေအဆက်အသွယ်အရာအလုံးရှိခဲ့တယ်ဒါပေမဲ့သူ့ရဲ့ရည်ရွယ်ချက်ကကြော်ကြားမှုနဲ့ချမ်းသာမှုပဲ right ညီကိုတွေမှာတော့အရင်မြတ်တော်တော်နဲ့ပါခဲ့ပေမဲ့သူတို့မှာအိမ်မက်တစ်ခုဘာကြောင့်လဲဆိုတဲ့ခိုင်မာတဲ့ယုံကြည်ချက်တစ်ခုရှိခဲ့တယ်နောက်ဆုံးတော့ဘသူနိုင်ရသွားတယ်လေယုံကြည်ချက်ကပိတ်ဆံကိုအမြဲတမ်းအနိုင်ယူသွားတာပါပဲ ဘာကြောင့်လဲဆိုတာရှင်းလင်းတဲ့အခါယုံကြည်မှုဆိုတာဖြစ်ပေါ်လာပါတယ်ဒီယုံကြည်မှုကဘာနဲ့တူတယ်လဲဆိုတော့လေထဲမှာကစားပြနေရတဲ့ circus ကစားသမားတွေအတွက်အောက်ကနေခံထားပေးခဲ့လုံခြုံရေးပိုက်ကွန်ကြီးလိုပါပဲ အဲ့ဒီလိုလုံကြုံရေးပိုက်ကုံရှိတဲ့ခါဘာတွေဖြစ်လာတယ်လဲလူတွေကစွန့်စားရဲလာတယ်စမ်းသက်ရဲလာတယ်တီထွင်ရဲလာတယ်သူတို့ကြာရှုံးသွားမှာကိုမကြောက်တော့ဘူးဘာလို့လဲဆိုတော့သူတို့ကိုတယောက်ယောက်ကဖန်ထင်းပေးလိမ့်မယ်ဆိုတာကိုယုံကြည်နေလို့ပဲဒီလိုပတ်ဝန်းကျင်မျိုးကနေမှတကယ့်ကိုစမ်းသစ်တီထွင်ကိုတွေထွက်ပေါ်လာတာပါဆိုတော့ဒီယူဆတဲ့အားလုံးကကျွန်တော်တို့တူချင်းစီကြွရောဘာလို့ဆူလုံနေတာလဲအဖွဲ့အစည်းတွေအကြောင်းပြောပြီးပြီဆိုတော့အခုကိုယ့်အကြောင်းကိုတစ်ချက်ပြန်ကြည့်ကြရအောင် ဒီမှာနောက်ဆုံးအနေနဲ့စဉ်းစားစရာအချက်တစ်ချက်ရှိပါတယ်အောင်မြင်မှု achievement ဆိုတာကကိုရောက်အောင်သွားနိုင်တဲ့ပန်းနိုင်တစ်ခုပါဒါကဘာလဲဆိုတာနဲ့ဆိုင်တယ်ဒါပေမဲ့တကယ်အောင်မြင်ခြင်း success ကတော့ခံစားချက်တစ်ခုပါဒါကကိုဘာကြောင့်အဲ့ဒီခရီးကိုသွားနေရတယ်လဲဆိုတာကိုသိကျင်နေလာတာပါကိုတကယ်ယုံကြည်တဲ့အရာတစ်ခုကလည်းအလုံးလုံးနေရတဲ့အခါအဲ့ဒီမှာအောင်မြင်ခြင်းကိုတကယ်ခံစားရမှာပါ အရာအလုံးကဒီမေကွန်းတစ်ခုတည်းမှာပဲအဆုံးသတ်ပါတယ်ဒီတော့ကိုလုံးနေတဲ့အရာတွေရဲ့နောက်ွယ်ကတကယ်ဘာကြောင့်လဲဆိုတာကဘာဖြစ်မလဲ